အနာသိမ့်ပြီးနောက်မှမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ကထုတ်ပြန်တဲ့စာနှဆောင်ကိုအကြောင်းပြုပြီးပါတီဥက္ကဋ္ဌဒေါက်ဆန်းစုကြည်နဲ့ပါတီထိပ်ပိုင်းခေါင်းဆောင်နှစ်ဦးကိုထောင်နဲ့နှစ်နှစ်ထိကြာခံရနိုင်တဲ့နိုင်ငံတော်မတည်မငြိမ်ဖြစ်စဉ်လှုပ်ဆောင်မှုဆိုင်ရာပုံမှန်900ခန့်ဝင်းနဲ့နေပြည်တော်အထူးတရားရုံးကဒီကနေ့စက်တင်ဘာ22ရက်နေ့မှာဆွဲချက်တင်လိုက်ပါတယ်
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ဟုတ်ပါမှာဟိုဦးဝင်းမြင့်ဆိုအကူကအရင်ဆုံးသူကဆွဲထားတဲ့ဖတ်ကြတော့ဦးဝင်းမြင့်ကိုတိဆောက်ချက်တင်လိုက်တယ်ဆွဲချက်တင်တဲ့အမိန့်ချတယ်အဲ့ဒီအတွက်ကြောင့်ဦးဝင်းမြင့်အပြစ်ရှိတာမရှိတာမျိုးမရှိဘူးလို့ဖြေတာသုံးစလုံးပေါ့နော်ဦးဝင်းမြင့်အပါဝင်အမေရဲ့ဒေါက်တာမျိုးရဲ့သုံးစလုံးအပြစ်မရှိလို့ဖြေပြီးတော့ကျမတို့ဘက်ကနေကြက်ခေါ်တက်တင်နဲ့ဦးတက်မယ်ဆိုပြီး
Dimuma Sigong Siga Dinduine Diga Tati Sana Saha Fibway Konianine Seton Yaniruga Energy Badiga Topian Gere Jinya Jedwi Pibare Tajang Anna Dinja Mujinya Mi Grega Pankan Tayare Tamara Uemien Nangano Daminga Boko Dong San Suji Nebula Muro Dauda Muo Nune Matasai Mulu Suswe Kanya Durine Three Shiniriga Dampian Tuchi Nidaba Dong San Sujiha Besin Danila Inga Nirai Amungagu Dwe Yonto Sisi Kanya B Lame Auduba Dianiga Salu Agri Mu Limu Dwe Yen San Yabu Shinibare Neshimaro Dong San Suji Nene Jamae Gaumubi Diakwe Masami Shinirine Naiwa Kan Dwea Jema Pidu Sanane Broma Masanjin Bulu Pyoja Gejang Shini Puega Pyobare Taha Sigong Sine Dwisong Sune Mure Shinire Lenakain Tolene Nilangu Lemakan Bu Sare Facebook Boma Majakana Trouble Nire Kola Halarigu Jinyo Mache Pyuranu Subare အဓိကကတော့ဒီအပြင်မှာပြန်နေတယ်ဆိုတော့တတိယရှိတဲ့အကြောင်းကိုတတိယအဲ့လိုအဲ့လိုပြန်နေတယ်အန်ယူဂျီပြပီအက်စီအေပီဒီအက်စီမြန်မာပြည်ပြောမှာအထွက်နေရပေါ့နော်အဲထွက်နေတဲ့အကြောင်းကိုအမေပြောပြလိုက်တဲ့ခါမှာအမေကသူ့အမေနဲ့လည်းဘာမှပြောကြခဲ့တာမရှိဘူးမရှိဘူးဆိုတဲ့အကြောင်းပြောတာပါဒီပီဒီအက်စီအန်ယူဂျီတို့ဟိုဟွာတို့ပြပီအက်စီနံပါတ်တစ်ပြည်မှာသူပြောခဲ့တာမရှိဘူးဒါကြောင့်မို့
tomorrow shiny the alley. But the baby media, mama, be okay, tomorrow, can be the alley. Sitaga Anna, Tempi now, Nanganoi, Daminga, Poco, Do Ansa, Suchigo, Sidang Siga, Muang, Satakune, Diaswe, Su, Tabarakmia.